သာသနာနှစ်2563ခုလူတို့ဘောသောတာတက္ကရ1381ခုဖြင့်ရန်ကုန်တိုင်းကျေးသာကြီးမင်္ဂလာကျောင်းမြို့နယ်ဘောင်းမဉ္ဇဏ်၌ရက်ွက်အတွဲမှတည်ရှိတဲ့ကရုဏာတရားကြီးဇေယမင်္ဂလာမဟာစီသာသနာ့ဈေးသာအတွင်းမှာဆင်းရဲခြင်းမှပြုလုပ်အပ်တဲ့မဟာစီမာတိပဋ္ဌာန်၁၀ရက်တရားသခန်းဘွေရဲ့ညဉ့်ဉ္ဇံကာလဓမ္မသဘင်တော်မြတ်၌အလုံးစုံယောဂီဘောင်တို့စင်တော်ကောင်းတို့နှင့်တကွဓမ္မတပင်ပွဲတို့အခဲလို့ရောက်လာကြတဲ့တရားနာပရိသတ်အောင်သူတို့စင်သူတော်ကောင်းတို့ကဟောကြားလာကြဖို့လို့ဆိုပြီးတော့ရွေးတောက်ထားတဲ့တရားလေးတို့ရဲ့အမိကကုံဘတုတ်တန်ကိုအခြေခံတန်းစားဆင်လို့ဟောကြားအပ်တဲ့ခန္ဓာရေဘုံမှာကုသိုလ်မျိုးရင်များများရှိပါလို့အမိပေးထားတဲ့တရားကေတနာဒိဋ္ဌိပါတရားနဲ့ထိုတရားဒေသနာကိုမောကြခင်မနာကြတဲ့ခင်အရာပိုင်ချင်းဖြစ်တော်မူတဲ့သုံးလောကထိုထားတပည့်ညွတ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအရင်အယုံပြုလို့လည်းချီးကိုလို့ရှိကိုကရောကြရအောင်အာလောတရားနာပိဋကတော်ဇင်တော်ကောင်းတို့တွင်ကလေဥကလေးချီလို့မြတ်ဗုဒ္ဓရဲ့ကိုကျေးဇူးတော်အနန္တတဲ့ကိုနှလုံးစေဝံမှာထုံဝံပြီးတော့ထားပါဇေနမကိစ္စသောဘိတံဒီလောကကိစ္စကိတရံဗြဟ္မာဘောဓိနန္ဒပါရံဝန္ဒီဘကနာမဂ္ဂိသသောဘိတံလသံဃိจิตတိจาဘံဤจิตတိရုတ်เถสารေတောမိဂရိကရာမကတံအောင်လွန်သောခြင်းခြင်းသဗ္ဗေနိယတောမူဝိထသောဒီလောကကိသကိသရံဗြဟ္မာတရားပဲ
sinh thiên đồ mu đệ tôn lô ca chư cha tam biên diệu nhất tòa phật sĩ cô lô nhã trí cố sĩ cố cơ lô lô vi đệ đạo thế đại yên mi đa ta chỗ anh em đô lô su đệ thế đại mê tổ đệ đại bồ anh em đa sĩ đa ba la anh ma sĩ đa đệ bồ đề ya tu kỳ đa đô kỳ đa đa đô a đề đi lê bê mi đa chen yên nhã đi ဒေဋ္ဌာချုပ်ရင်လုံးနေမေတ္တာစေဟာဤတွင်ဝိဒေသာသောသောတိယနာပိသမံသူရောဇင်သူရောကောင်းလို့ရဲ့ရင်တဲ့နှလုံးသားထဲမှာကရုဏာဤချုပ်မွေးမိတက္ကလာလောကရတိတကုလုံးကိုမေတ္တာမြန်ချင်းချင်းကြာရအောင်အားလုံးငိုက်ဆိုပါတတဝါမန္တမြတ္တံဒါအထွေထွေ
မဟာဇိနိယမဂရိပတံအချင်းမြတ်တရား၏ကိုရှုမှတ်ဝါမြအထုတ်တို့စေရစ်ပြညောင်းပြီးယင်ပြိဒတ်ယေဒီယေသာကာထွက်လို့သူတို့သူအလုံးဖိန်ကိုလုံးပြိဒတ်ယေဝင်ကြမှာနော်အဲ့တော့အလုံးပြင်ရောက်တဲ့အခါပေါင်းတဲ့တကယ်ချင်းတွေစုံတဲ့အခါပြိဒတ်ယေတို့တဘာဝကောင်းတဲ့အရာလေးတွေဆိုတာမကြွားကြဘူးပါပါဗျာအဲဒီလိုစေရည်ကြီးတောင်းကြဘယ်သွားနေကြတာတော့အေးငါတို့ကမဟာစီတရားစကံစေရည်ဝင်နေတာဟဲ့ဒါဆိုရင်ဆရာတို့ကဗာတရားတွေဟောလိုက်တော့ဒီတိုင်းကြီးကြွားလို့ကောင်းတယ်ပါပါဗျာအဲ့တော့ဒီတိုင်းအဲ့လိုလူရှိသူချင်းဒီဥဒ္ဒရာဘုလိုအတ္တဖြစ်နေမှာဆိုလို့တရားနာမယ်နေတော့ဗာလေမမိအောင်နာပါတရားကောင်းတယ်ပါပါလေခန္ဓာရေဘုမကုသိုလ်ကိုယဉ်များဖြစ်ပါ။အာတရာသမာဓိရေဘုမဉာဏ်ပါရ။အဲ့တော့ဒီတိုင်းမင်းရဲ့ပြည့်တဲ့အခါမှာလည်းအတန်လေးကိုတကြီးတညွတ်ထဲနဲ့ကြည်ကြည်လေးညီညီလေးဖြည့်တော့။နောက်ပြီးတော့မှသာဓုခေါ်တဲ့အခါလည်းပဲပြည့်တိုင်းနဲ့မြန်မြန်ဆန်ဆန်လေးခေါ်ဖို့နော်။တယောက်တစ်ယောက်ချင်းခေါ်နေဟုတ်ရဲ့လား။ဒါရယ။အဲ့တော့သာဓုခေါ်တူသာဓုတို့အကျိုးမြတ်တတ်တယ်။သာဓုခေါ်မြန်ခတ်လိုက်တယ်သွားခိုင်ခိုင်ဒီနေ့ဒုပရိသတ်များကိုဦးဇင်းတို့ကတရားမဟုတ်ခင်မင်းကြည့်ပါဦးမယ်။ပရင်ပေါ်ကဦးဇင်းလေးတို့လိုရုပ်မချောချင်ဘူးလား။ချောချင်ပါဗျာ။ဒါဆိုရင်ပရိသတ်ရဲ့သာဓုခေါ်ဖို့မြန်မြန်ဆန်ဆန်နဲ့ကြည်ကြည်ညီညီလေးခေါ်ဖို့လိုတယ်နော်။ဟုတ်ပါဗျာ။အဲ့တော့ပရိသတ်ရဲ့အဲ့လိုမျိုးသာဓုခေါ်တုံးခဲ့လို့ဓမ္မကြီးတယောက်ပရိသတ်ရဲ့ရှိခဲ့ရဘူးတဲ့အကြောင်းလေးပြောပြပါဦးတော့အဲ့တော့ဦးဇင်းတို့နယ်ပယ်ပါပဲရုပ်ရှင်မင်းသားဝီလူကျော်ကတင်းတင်းကြပ်တိုက်တိုက်ဇက်ထဲမှာလိုက်တာပြီးတော့ဘွဲကလိုက်တာအချင်းတို့လိုက်တာအဲ့တော့ရွာတရားသွားမယ်လို့ဆိုအဲ့ဒီဒကမာကြီးကအသက်60ကျော်လောက်ရှိပြီဖြစ်တယ်ဒကမာကြီးကသူကဝီလူကျော်ဆိုတိတ်ကြိုက်တာလေဆိုတော့ဟဲ့ဒီနေ့တို့ရွာကဝီလူကျော်လာမယ်မင်းသားဝီလူကျော်ငါတို့ဒီကောင်းကြီးကခြေပန်းလေးတွေကောက်ဟုတ်ပြီးတော့ဝိလူကျော်ရွာတိုက်မှာသွားစားဖို့စကားတွေတဝါကြီးပြောလိုက်ပါမယ်လို့ဆိုပြီးတော့ရွာတိုက်မှာအသက်60ဗေကမာကြီးသွားမစားဘူးလားပါပါပါဗျာအဲ့တော့ဒီတိုင်းရက်တူရွာသားတွေဆိုတော့မင်းမင်းသားခိုင်းကြကြည့်ကြတာပေါ့နော်အဲ့တော့သွားရောက်တော့မင်းသားကဆင်ခင်နဲ့ရောက်လာပြီးတော့ဒီတိုင်းစကားတွေတဝါကြီးပြောလိုက်ပါမယ်မင်းဆက်လိုက်ပါမယ်ဆိုတဲ့ဒီဗေကမာကြီးဝိလူကျော်ကသူ့ကြံဆက်ဆက်နေနဲ့ဒါပြီးတော့တစ်ထက်ကကန်းနေကိုလည်းကန်းပြီးသူကလည်းတစ်ထက်ကကန်းနေတိတ်တိတ်ရဲ့ဝိလူကျော်ရဲ့တစ်ထက်ကိုကန်းအပေးသူဘာသွားတရိယာရောလို့ဆိုအဲ့ဒီတက္ကမကြီးကရှည်သွားတယ်ရှည်သွားရှည်သွားတယ်ဘာလို့လဲရှည်ပါပါဗျာအဲ့တော့သူ့မှာမရှိတဲ့ရှည်သွားတဲ့အကြောင်းတရိယာဒီတက္ကမကြီးကမော်လို့တော့မကြည့်လိုက်ဘူးလေနော်အဲ့တော့မော်လို့မကြည့်လိုက်တဲ့ဒီတက္ကမကြီးတိတ်တိတ်ရဲ့တပြင်းလေးချပြင်းလေးချအင်းကြံအပေါင်းတကယ်ချင်းနေတဲ့လူတွေမပြောချင်ဘူးဗာလေဟဲ့ပြောတတ်ပါဘူးဆိုပြီးတော့သောတော့ကအကြောင်းလေးပြိတိုက်သူကပြောတာနော်ဆိုတော့ဒါဆိုရင်ဒီတက္ကမကြီးဟာကုသိုလ်တစ်ခုခုပြိတိုက်နေခဲ့လို့လေနော်ဒါတော့အာရုံတော်သူတော်ကောင်းများကလည်းအဲ့တက္ကမကြီးကိုမဖြစ်အောင်ဒီနေ့ဟောပါဗျာမပါဗျာလေးကစကျင်းကျင်းနဲ့ညီညီလေးပြိတိုက်လိုက်ဆိုဖို့လိုက်ပြောဖို့မလိုဘူးလားဟုတ်ပါရဲ့ဗျာအဲ့တော့ဒီနေ့ဟောနာကြည်ညိုကြရမယ်တရားရဲ့အဓိကပါပါလေမာဝမင်းကြီးချက်ပုံမြတ်တာနံမန္တမဂမိတ်တတိဥရမိတုနိပါတိနာဥရကုံဘောမိဖူရတိဒီလိုဖူရတိပုံမြတ်တာထောကံထောကံပိအာစိနံမန္တံဒိဋ္ဌိဝိဝိငါပြုလုပ်လိုက်ရတဲ့ကောင်းမှုကလေးကဖြစ်ရင်နာအာဂမိတ်တိအကျိုးကြီးမားစွာမလာလည်းပြန်ဣတိယိတို့တွေ့ပြီးတော့ဘုံဉာဏ်တကုသိုလ်ကောင်းမှုပါရမီကိုရေမှုပေါ်အစွေပေါ်၌မာဝပိဋိဌာအမြင်မိမ့်၍အခြင်းမတည်လိုက်ရဥရမိနိမတိနံမူရင်မောဘောတဘောပေါကံကြပံညာတဖြင့်ဥရကုံဘောပိယဝေဘုဒ္ဓေသောမနိဥရတိယထာတိနိ၌ဤချုံမောက်ပြန်ရှံ၍ကြရရ
ရှိတဲ့ဘက်တမလာလုံးတော့
င်းတဲ့ရင်ကိုဖြည့်ဆွေးတဲ့ရင်ကိုဖိတ်ကြရှံကြတော့မယ်ရေဘူးကတက်ဖို့ရေဘူးကြီးကြည့်လိုက်ရင်ပြည်သားရဲ့စိတ်ဆိုးလို့ဆိုရွှဲလို့တော့ရေဘူးရင်ွေးနေတွေ့ပြီးတော့ပြည်သားရဲ့ဆိုရွှဲပြီးတော့တချို့ရေဘူးတွေတော့အဝေးကနေမြင်လိုက်တဲ့အခါကျရင်တောက်ချင်တရားဖြစ်ပြီးတော့ပြည်သားရဲ့ရင်ထဲကိုပြီးသွားတဲ့အနေအထားဖြစ်တာပထမရေဘူးတော့နောက်တကဒုတိယရေဟောကကြတော့ပြိတ္တရေရေကိုရဲ့သုံးကျုံးမှာနှစ်ချိုးပဲရေရှိတယ်တမိုက်တချွာတော့ကပြိတ္တရေအပေါ်ပိုင်းကဟောင်းနေတယ်ရေဟောရဲ့သုံးကျုံးနှစ်ချိုးသာရေရှိတာကပြိတ္တရေဒုတိယဟုနောက်တကရေဟောရဲ့သုံးကျုံးတစ်ချိုးသာရေရှိတယ်ဟုတ်တယ်နံပါတ်3ရေဟောကြီးကပြိတ္တရေရေဟောရဲ့သုံးကျုံးမှာနှစ်ချိုးပဲရေရှိတယ်နောက်ဆုံးလေးဦးမြောက်သရဏယေဦးကြီးကတော့ပြိတ္တယေရေကိုယ်ထဲမှာရေတည်တစ်စက်မှမရှိဘူး၆ခန်း၆ခန်းပြီးတော့နေတဲ့လေဦးပြိတ္တယေရေဦးဘယ်နှလုံးရေပါဗျာဒီလိုကြည့်ပြီးရေဦးတရားတော်ရေဦးရေသုံးညတစ်ချို့သာရေရှိတဲ့ဒီဘုကဒုတိယဘုရေဦးရေသုံးညမှာတစ်ချို့သာရေရှိတဲ့ဘုကပြိတ္တယေတတိယဘုရေလုံးမှာရှိတဲ့ရေဘုကသတုတ္တဘုဒေတရည်ဒါလေးကိုမြတ်ဗုဒ္ဓဘုရားမှာဆောင်ပြီးတော့ဟောပြတဲ့ဒီရေဦးလေးလုံးအကြောင်းကိုမမီသွားအောင်ပြိတ္တရည်ငင်္ဂလေးတွေလိုက်ဆိုပါ။အိုလေးမျိုးအတွင်
နယင်ခွေလင်းက60တော်အချိပြိတ္တရဲ့အစိုင်လောကမှာဖြစ်ပြီးပေဘုရားတတ္တရာရေကိုနော်အဲ့တော့ဒီမှာနောက်ဆုံးသရုပ်ရာရေဦးကြီးကကြတော့ပြိတ္တရဲ့ရေတစ်စက်မှမရှိဘူးရေရှိရဲ့လားရှိပါဗျာရေဒီတစ်စက်မှမရှိဘူးတဲ့ရေဒီ6ခန်း6ခန်းပြီးတော့အနေနေတဲ့အနေချင်းပြုံးတကွက်တကလာလောင်လောင်းထဲတိုင်းရေကိုပြိတ္တရဲ့ခဏနေရင်အဲ့ဒီရေကိုထဲမှာအဲ့ဒီကိုလောင်းထဲလိုက်တဲ့တခွတ်တပလာတို့ကြီးဟာပြိတ္တရဲ့6ခန်း6ခန်းသွားမဲ့အနေအထားမျိုး6ခန်းသွားတဲ့အနေအထားမျိုးနော်ဒါဒီနေ့လို့ရေတခွတ်တပလာလေးလောင်းထဲလိုက်တဲ့အတွေ့ပြိတ္တရဲ့လောင်းထဲခံလိုက်ရတဲ့အတွေ့အဲ့ဒီရေမရှိတဲ့ရေဦးကြီးမှာအဇူတန်ကလေးပြိတ္တရဲ့ညာသွားတဲ့ဗတ္တလေးညာသွားလဲသရယပါဘုရားရေကြီးဘူးဆိုတော့ပြိတ္တရဲ့အဝေးကြီးပေါ့နော်အဲ့လိုရေတင်မှမရှိတယ်ဟောဒီသရုပ်တန်ကြီးဦးကြီးတခွတ်တပလာတော့လောင်းထဲလိုက်ရုံနဲ့ပြိတ္တရဲ့အဲ့ဒီရေလေးတွေကဒီရေဦးတင်မှပဲပြိတ္တရဲ့6ကန်း6ကန်းပြီးတော့သွားတယ်တဲ့ဒါပေမဲ့အဲ့ဒီရေဦးကြီးတွေအစိုးတန်ကလေးရာသွားတယ်ရေကြီးဘူးဆိုတော့ပြိတ္တရဲ့အဝေးကြီးကြီးနော်တော်ပါဘုရားဒါကပြိတ္တရဲ့မြတ်ဗုဒ္ဓဥပမာဆောင်ဟောပြတဲ့ရေဦးကြီးလေးလုံးနဲ့ရေဦးကြီးလေးလုံးရဲ့တဘောသွားတွင်ဒေတိုင်းသူကဥပမာပေးလေလို့ဆိုတော့ဘုရားကဥပမာပေးတယ်အတူဥပမာပေးပါလေဘုရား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 အေးအဲ့ဒီလိုပဲလေငါဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပြိတ္တသာဝကရိနဲ့သာသနာ့ဓမ္မကျိုးတမ်းဝင်ကြတဲ့ပုဂ္ဂိုလ်တ attva တွေအားလည်းလေးမျိုးလေးသာရှိတယ်ဒေတိုင်းကျွတ်တမ်းဝင်ကြတဲ့ပုဂ္ဂိုလ်တ attva ဘယ်နှမျိုးရှိလေးမျိုးရှိတာလေလေသာရှိတယ်အဲ့တော့ပထမဥဆုံးသောတင်းဉဏ်ဘပုဂ္ဂိုလ်ကပြိတ္တရဲ့မှန်လိုက်ဥက္ခာတိတင်ယူပုဂ္ဂိုလ်ဘာပုဂ္ဂိုလ်ပါလဲဥက္ခာတိတင်ယူပုဂ္ဂိုလ်ပါဗျာဒီဥက္ခာတိတင်ယူပုဂ္ဂိုလ်လို့ဆိုတာပြိတ္တရဲ့အကြောင်းဇာတာလေးတစ်လုံးတစ်ပါးတန်လေးဟောကြားနာကြားခွင့်ရာယုံနဲ့ပြိတ္တရဲ့ဒေသလေးပါးမြတ်တရားလေးကိုထိုးထွင်းဧဒယေသစ္စာတိဝါမြတ်တရားတိဟုထိုးထွင်းကိလို့သောတာပန်တခါရကအနာဂမ်ယန္တစသည်တည်သွားတဲ့ပုဂ္ဂိုလ်ကိုပြိတ္တယေဥက္ခာတိတည်သူပုဂ္ဂိုလ်ဘာပုဂ္ဂိုလ်ပါလဲဥက္ခာတိတည်သူပုဂ္ဂိုလ်ပါဗျာတရားရေပြိတ္တယေအကြာကြီးဟောစရာမလိုဘူးတရားရေအကြာကြီးနားစရာမလိုဘူးနော်အဲလိုတပါးတာတစ်ယောက်တခါချလေးပြိတ္တယေနာချင်ခင်ညာယုံနဲ့သောတာပန်စသည်ပြိတ္တယေဒီပြီးတော့တရားတော်တရားမြတ်ရာသွားတဲ့ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်လဲ ဥက္ခာတိတိယပုဂ္ဂိုလ်ပါဗျာ ဥက္ခာတိတိယပုဂ္ဂိုလ်အဲ့တော့ပရိသတ်ရဲ့ကုသိုလ်တို့ဘုရားသာသနာမှာဝိသကာလို့ဆိုတာလေတရားရင်ကိုခင်ဗျာမလန်လျာဘုရားရင်ကိုပရိသတ်ရဲ့ကျောပုဂ္ဂိုလ်ခင်ဗျာအမတ်တော်လျာဘုနော်အဲ့တော့ဒီတက္ကမကြီးခொနည်းသမီးအွယ်လေးနဲ့ပရိသတ်ရဲ့သောတာပန်ဒီတာအဲ့နဲ့သတိရွယ်နဲ့သောတာပန်ဒီခဏနဲ့သတိရပါဗျာအဲ့တော့ဝိတ္တကမျိုးသမီးလေးခဏနဲ့သတိအရွယ်နဲ့ပြိတ္တရည်သူရဲ့ရည်ရှင်တော်မျိုးသမီးလေး900ကလေးခဏနဲ့သတိအရွယ်တော့မြတ်စွာဘုရားရှင်ကရောင်မြတ်ကြီးတကိတ္တမြို့ကိုကြွလာမှာကိုပြိတ္တရည်ဟောဒီဝိတ္တကနဲ့မျိုးသမီးငယ်လေး900ကလေးဘိုင်းရေကောင်ညောင်ရေကောင်အိမ်ကိုကောင်းကောင်းမှရွေးတင်ပြီးတော့ပြိတ္တရည်ယုတ်အတွက်ကနေဘာရောက်ရောစီးကျူပူဇော်ကြတာညဇောပြန်ရှင်ကုလိုမြတ်ကြီးတာဂိတ္တကြွားလာကုန်ယုတ်အတွက်ကနေပြီးတော့ပြိတ္တရည်ဝေဒာခန္ဓာတကွာမျိုးသမီးငယ်လေး900ဟာယုတ်ဓမ္မပန်ရေကောင်ညောင်ရေကောင်နေပြိတ္တရည်ခိုင်ရွတ်တီးပြီးတော့မှပြိတ္တရည်ကတော့လေကွာရောက်ပြီးတော့မှဘုမျိုးစီးကျူပူဇော်ကြတာအဲ့ဒီဘုမျိုးစီးကျူကြတဲ့ပြိတ္တရည်ပွဲလေးမှာမြတ်ဗုဒ္ဓကတရားလေးပြိတ္တရေဟောလေတကြောင်တကတံမြန်သောတရားလေးကိုဟောလိုက်တဲ့အခါမှာဟောလေဝိတာခာနဲ့တကွာအမျိုးသမီးငယ်လေး900ပြိတ္တရေသောတာပန်ဒီလေဆုရပြိတ္တရေညသာဘုရားရှင်ကိုယ်တော်မြတ်ကတရားလေးအများကြီးဟောလိုက်ရတာဟုတ်ရဲ့လားဟုတ်ပါဗျာနောက်တကဟောဒီဝိတာခာနဲ့မျိုးသမီးငယ်လေး900ကတော့ပြိတ္တရေတရားအတွေ့အများကြီးထားလိုက်ရတာဟုတ်ရဲ့လားဟုတ်ပါဗျာသောတေဃာတုဓမ္မတံဒိဋ္ဌိနာချဝိညာယုံနဲ့ဝိတာက
ဘာတရားဟောလို့ဟောရမယ်မသိဘူးကွာ
ဥစဉ်လို့ဘာမှကြောက်နေတဲ့ဗျာဗဇာတဲ့ပြည်တာကိုတရားပဲဟောတာပေါ့ရောက်မပေးရဘူးတော်ပါရဲ့ဗျာရှင်ပြားရည်တဲ့ဒီတော့ပဋ္ဌာန်းတရားဟောရင်ကောင်းမလားလို့ပဲကိုရတာကောင်းပါလေဗျာလို့ဇန်တရားဆိုတော့လေဗျာတော့ကဘတ်တော်ဒီပဲဟောပါဗျာလို့အာမကုန်နေတဲ့ဗျာဟောတာပေါ့ပြိတ္တကိုဟောတဲ့နေရာခါရမှာဆိုပြီးဥစဉ်ကမြောက်ပေးလိုက်တယ်နော်အဲ့တော့ဒိဋ္ဌိကြီးဥပုမင်းရောက်တော့ဒီလိုတော့ပြင်ပေါ်မတက်ဘူးလားတပါဗျာပြင်ပေါ်တက်ပြီးတော့ဒိဋ္ဌိကြီးဗာတရားဟောလဲပဋ္ဌာန်းတရားဟောတယ်အဲ့တော့မျက်စိကြည့်မင်းပြီးတော့ပြင်တန်းကြီးပဋ္ဌာန်းပစ္စည်းကိုလေဟေတုပိဿယောအာရမဏပိဿယောဒိဋ္ဌိပိဿယောနန္ဒရာပိဿယောသမန္ဒရာပိဿယောဒိဋ္ဌိကြီးမဟောဘူးလားဟောပါတယ်ဗျာပါဠိတော်ကြီးပရိသတ်ရဲ့ရွတ်စုရွတ်စုပြီးဟောနေတော့ပရိသတ်တဲ့ဘက်ကလည်းပညာတတ်တိလိုက်ရှိစီလည်းပါသေးတာဟုတ်လား။နောက်ယန္တိရွာလေးကလာကြတဲ့ဇဂမကြီးတွေဆိုတာကလည်းအလုတ်တစ်ဖက်နေလို့ဆိုတော့ပရိသတ်ရှိရကိုတော့ဟိတုပိသယောအာနမနာပိသယောဒီပတိပိသယောပရိသတ်ရဲ့ဘုမမောမကြည့်ပဲနဲ့သူဗာတရားဟောတယ်။မထမ်းတရားပါဗျာ။အဲ့တော့ဟောရင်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 နဲ့နောက်ကဆရာကြီးတွေကလည်းထပ်ပြန်။ဒကာကြီးတွေဇဂမကြီးတွေကလည်းဆိုဆိုထပ်ပြန်ထပ်ပြန်သွားလိုက်တာနောက်ဆုံးပန်းတကားနဲ့သီလရှင်ဆရာကြီးတစ်ပါးပဲကျန်နေဘယ်သူနဲ့ဘယ်သူပဲကျန်လဲပန်းတကားရှင်ဆရာကြီးတစ်ပါးပဲ။အိုးပရိသတ်ကြီးဒီဟာစိတ်ဝင်စားအောင်ဟောတဲ့တော့ဒါနဲ့ကိုယ့်ကိုယ်ကငကိုကမှတရားကခံနေနေတော့အဲ့တော့ထမပြန်ပြန်ဘူးလား။အဲ့တော့ဒါကပရိသတ်ကြီးအစ်စီကြီးမိတ်ပြီးတော့စိတ်ဝင်စိတ်ဝင်စားအောင်ဟောတဲ့ဓမ္မဂရိကရဲ့ဒုက္ခနော်နောက်တကပိဋကရဲ့စိတ်ဝင်စားအောင်ဟောပြီးတော့မျက်စိကြီးဖွင့်ပြီးဟောတဲ့သမဂတိကရဲ့ဒုက္ခကိုပြောပြအောင်လေ။ရှင်တို့ကအရတဘာဒီအောက်ဒီအောက်ရွာပဲပေါ့နော်။ဒကာကြီးတယောက်ကအရတဘာမှာအလုတ်သွားလုံးပြီးတော့ချမ်းသာလာ။ချမ်းသာလာတဲ့အခါကျတော့ပိဋကရဲ့သူ့ရဲ့သူ့ရွာပြန်ပြီးတော့မှရှင်ပြုတ်အလူဝဲလုံးမယ်တဲ့။အလူဝဲတဲ့ရှင်ပြုတ်အလူဝဲပါ။အဲ့တော့အဲ့ဒီရှင်ပြုတ်အလူဝဲလုံးမယ်ဒီဒကာကြီးကပိဋကရဲ့တရားဝဲထိုက်ခြင်းဟာဝဲထိုက်တယ်လေတရားပါပါဘုရားအဲ့တော့တရားဝဲကိုလည်းပဲဒီကနေ့သူတော်ကောင်းတို့မျက်စိရှိပါပြေကြုံနာချမ်းတရားတို့မျိုးပြိတ္တရတရားကိုဓမ္မဂရိကဘုန်းကြီးတစ်ပါးပါးကိုပြင်မှာမဟုတ်ဘူးတဲ့ပြိတ္တရတိလရှိကိုပြင်ပြီးတရားဟောခိုင်းပါဘသူကိုဟောခိုင်းပါလဲတရားရှိကိုဘုန်းကြီးတရားဟောခိုင်းပါဘုရားအဲ့တော့တရားဟောရမယ့်နေရာမှာလည်းပြိတ္တရတစ်ပါးတည်းမဟုတ်ဘူးသူကနှစ်ပါးပါတဏ္ဍပါလေမပါပါဗျာတဘာကပါဠိယူဟောတဘာကအနည်းပြန်ပြီးတော့မှမြန်မာပြန်ဟောဟုတ်ရလားမပါပါဗျာအဲ့တော့ပြိတ္တရဲ့ဆရာလေးနှစ်ပါးကိုသူကတရားအကျင့်ဟောခိုင်းတယောက်ကပါဠိယူဟောတယောက်ကအနည်းပြန်မြန်မာပြန်ပြီးတော့မှဟောဒီလိုဟောသင်ပါဘုရားနော်အဲ့တော့ဟိုသခိုင်းတောင်ယူလို့ဆိုတာကပြိတ္တရဲ့တိတ်ပညာတတ်တဲ့တရားရှင်ဆရာကြီးဆရာလေးတွေမရှိဘူးလားရှိပါလားရှိတော့အဲ့ဒီသခိုင်းကြောင့်မှပြိတ္တရဲ့သွားပင့်ဆရာလေးနဲ့ပါတရားဟောရမယ်နဲ့ရောက်မလာဘူးလားဟုတ်ပါပါအဲ့လိုသူတို့ရဲ့သူတို့ညီမကခုလိုညံတရားမဟုတ်ဘူးတဲ့နေတရားဝဲတယ်နော်အဲ့ဒီနေတရားဝဲမှာပြိတ္တရဲ့တရားနာပြိတ္တတရားနာပြီးလို့ကျန်တဲ့အခါကျရင်ကံဝေဖို့အတွက်သွေးဖို့အတွက်မုံမျိုးစုံကလည်းပဲဟောလိုပရိယေဘေးတစ်ဖက်တစ်ချက်မှာပြိတ္တရဲ့အများကြီးပဲတော့ပြင်ထားတာအရန်သိဖို့အဲဒီမှာပြိတ္တရဲ့တရားဟောဓမ္မကရိကဆရာလေးကိုင်းတဲ့ရတ္တမှာလည်းတို့လူတွေကိုင်းတဲ့ရတ္တမျိုးရှိဟုတ်ရဲ့လားအဲ့တော့ပြိတ္တနဲ့အင်းကြီးရောက်သူတို့ပြောကြပါလို့ပြိတ္တရဲ့ပြင်ပေါ်ရောက်ဆရာလေးကမှတရားမဟုတ်ဘူးလားဟုတ်ပါရဲ့ဗျာပါဠိလိုဟောတဲ့ဆရာလေးကဧကံသမယေဘဂဝါသာဝတိဝိရေတိစေတဝနေအနာတပိဋိကတအာရမေအိသာယပါဠိယောဟောတဲ့ဆရာလေးကမဟုတ်ဘူးလားဟောတာပါဗျာဘုမမြမပြန်ဟောတိပြန်ဟောတဲ့ဆရာလေးကလည်းအာရဝံမြတ်စွာဘုရားရှင်ကိုမြတ်တာဝတိပြီဇေတဝန်ရွှေတောင်မှာဆိုင်ရတဲ့ပြင်ပရိသတ်ရဲ့မဟုတ်ဘူးလားဟောတာပါဗျာအဲ့လိုဟောရင်ဟောရင်နဲ့ဆရာလေးနှစ်ပါးအတိုင်းပေါင်းကြီးကြီးနဲ့အတိုင်းပေါင်းမိမိနဲ့ပရိသတ်ရဲ့ဟောပြောလာလိုက်တာတဏှာကြီးလောက်ကြာသွားပြီဘယ်လောက်ကြာသွားလဲမှန်ပါပါဘုရားအဲ့တော့တဏှာကြီးလောက်ကြာသွားတဲ့အခါကျတော့ပရိသတ်ရဲ့အကြီးပါဠိယူဟောတဲ့ဆရာလေးကဟောငါတို့ဟောလာတာမြင်ပူပူကြီးနဲ့ရန်တော်နဲ့ပြပြနဲ့အိုက်ကလည်းအိုက်ပါပြီးတဲ့နဲ့ဒီပရိသတ်ငါတို့ဟောတဲ့တရား
စိတ်ဝိရသမနာဘနာယလာအိညာငိုင်းနေကြသလားအတင်းညာတုတ်နေကြသလားဆိုပြီးတော့ပြိတ္တရဲ့ဒီဆရာလေးကလေပြိတ္တရဲ့အခြေအနေကိုခံမှန်းဖို့ကြည့်တယ်မျက်စိဖွင့်ပြီးတော့မှပြိတ္တရဲ့ဟိုနောက်နာခက်လန်းလန်းလေးကိုပြိတ္တရဲ့မကြည့်ဘူးလားကြည့်ပါပါခင်ဗျာကြည့်တော့ရေဘူးနေရာကူအိုက်ကအိုက်နဲ့ပြိတ္တရဲ့ရတောက်တစ်ချက်ချက်နဲ့စိတ်ဝိရသနာနေကြတယ်သိဝိဒနာပါလုံးနဲ့နာနေပါဗျာဒီနေ့အာရုံတရားနာပိသဗ္ဗံသောဘုံတို့ပြည်ကိုတရားနာကြတာစိတ်ဝိဒနာရှိရလားရှိပါရဲ့ဗျာတရားထိုင်တဲ့အခါကိုပိသဗ္ဗံစိတ်ဝိဒနာရှိရလားရှိပါရဲ့ဗျာအဲ့တော့ပိသဗ္ဗံအဲ့ဒီဆရာလေးကအဲ့ဒီလိုကြည်လာလိုက်တာတဲ့ရှင်းခေဆိုတော့ပိသဗ္ဗံရှင်းကိုကြီးတွေဆိုတာရောင်ကြုံကြီးတွေနော်ကောင်းရှင်ပြန်ကောင်းခြင်းမဆူကြီးတွေကိုဝုတ်ပြီးတော့ဒိဋ္ဌိနေကြတဲ့ခေတ္တကာလဟုတ်ရဲ့လားအဲ့တော့အဲ့ဒီခေတ္တအဲ့ဒီခါကာလကဒကာကြီးတယောက်ကတရားလာနာတယ်တဲ့ဒါလေလည်းမဟုတ်ဘူးသူကလာနာကံမှမြင်မှာပေါ့နော်အဲ့တော့ဒိဋ္ဌိရဲ့ပရိသတ်ရဲ့ဘေဘက်တော့ရှင်းနာလေးကနေပြီးတော့လေအဲ့ဒီအတိတ်ခန့်ကြီးကြီးရှင်းဆိုးကြီးကဒူးကြီးချောင်းပေါင်းကြီးကဆေးလေးကြီးမော့ပြီးတော့ဒိဋ္ဌိဘာသာလုပ်လဲတရားနာအဲ့တော့ဝတ်ထားတာကယံတောင်ရှိသစို့ဒိဋ္ဌိဆိုတော့သူနေတဲ့အချင်းညာကလုံလုံချုံချုံဖြစ်ပါလားဖြစ်ပါပါဘုရားအဲ့တော့ဒိဋ္ဌိဒီတော့ချင်းညာဒီလိုကြီးဖြစ်နေတဲ့အနေအထားဘုမတရားဟောတဲ့ဆရာလေးကကလင်းပေါ်အပြင်ကနေပြီးတော့ဒိဋ္ဌိရဲ့အနေအထားကိုမကြည့်ဘူးလားကြည့်ပါလားဘုရားကြည်ရင်ကြည်ရင်လည်းဟိုနောက်ကလေးကိုကြည့်လိုက်ဟိုအလေးကိုကြည့်လိုက်ဟိုညာပြိမိကပြိတာကိုကြည့်လိုက်တော့လေโอเคငါတရားကိုစိတ်ဝိရဏနာနေကြလေနောက်ဆုံးဒိဋ္ဌိရဲ့ပြိပိတောင်းကိုကြည့်လေပြိပိတောင်းပါဘယ်ပိတောင်းကိုကြည့်လေအဲ့တော့ဒိဋ္ဌိရဲ့ပြိပိတောင်းကိုကြည့်လိုက်တဲ့အခါကျတော့ဘုန်းနဲ့ကယံတောင်းရှိပချိုးကြီးနဲ့ဒုကြီးတောင်းပြီးနာနေတဲ့ဒကာကြီးရဲ့အချင်းချာကိုဒီဆရာလေးသွားမမြင်ဘူးလားမြင်ပါလားခင်ဗျာအိုးပြိတိုင်းရဲ့အဲ့လိုမြင်တဲ့အခါကျတော့ဒီဆရာလေးတရားပြောင်းသွားတယ်အားကြောင်းတော့လေတရားတော်ပါပါဗျာမုန်စီကျော်နေပဲထုရရမလားဘုလကောင်ကျော်နေပဲတည်လိုက်ရမှာလားဒိဋ္ဌိရှင်သားလေးပါကမုန်စီကျော်နေဘုလကောင်ကျော်နေများစွာချမ်းသာဘူးလားချမ်းသာပါတယ်ခင်ဗျာအဲ့တော့ဒိဋ္ဌိသူကမုန်စီကျော်ကန်တဲ့စိတ်ရောက်သွားဘူးလားရောပါဗျာမုန်စီကျော်နေပဲထုရရမလားဘုလကောင်ကျော်နေပဲတည်လိုက်ရမှာလားရတ္တဝယူနေပဲထုရရမှာလားကြည့်လိုက်ရဒီမှာမြန်မာပြန်ဟောတဲ့ဒီလိုက်ရှင်ကမျက်စိတွေလဲဆိုဟဲ့တရားခေရောက်သွားပါလေဒိဋ္ဌိဆရာလေးအငယ်ကတရားမျက်စိတွေမသွားဘူးလားသွားပါပါဘုရားအဲ့တော့ဒိဋ္ဌိဒီဆရာလေးကလည်းအမြတ်မှန်ဒီတရားပြိဋကတ်သုံးဖို့ဘယ်ထက်ပါလဲဆိုပြီးတော့ဒိဋ္ဌိသူအာယုံမပြည့်ဘူးလားပြည့်ပါပါဘုရားအဘိဖြင့်တရားကဒိဋ္ဌိမုန်စီကျော်ရတ်တော်ကျော်တရားကပြိဋကတ်သုံးဖို့နဲ့မှပါလာဟုတ်ရဲ့လားဟုတ်ပါပါဘုရားဘယ်ထက်မှပါပါလေအဲ့တော့ပြိတ္တရေဒါနဲ့ဒီငင်းဆရာလေးကလည်းပြိတ္တကသုံးပုံနဲ့မမှန်မှန်တော့ဒီတရားပြိတ္တတဲ့မှာပဲနေမယ်လို့ဆိုပြီးတော့သူလည်းပြိတ္တရေပြိတ္တတဲ့မှာတရားမရှာဘူးလားရှာပါဗျာအဲ့တော့ပြိတ္တကရေဟောဒီမုန်ချီကျော်ဘုံလည်းကောင်းကျော်ရတ်တော်မျိုးတရားပြိတ္တတဲ့မှာမတွေ့ဘူးလားရှာပါဗျာတွေ့တယ်နော်အဲ့တော့မှပြိတ္တတဲ့မုန်ချီကျော်နေနေမထွက်လိုက်ပါနဲ့ဘုံလည်းကောင်းကျော်နေလည်းမပြစ်လိုက်ပါနဲ့ရတ္တဝယုနဲ့လည်းမထိုးလိုက်ပါနဲ့ကိုဟာကိုမျက်စိဖွင့်ဟောခြင်းနဲ့ကောင်းမှအခုရတော်တရားရင်မှာဒီမတတ်နိုင်ရှာလေတော့တတိမသာသူနဲ့အမလေးပြရင်ဘုမဆရာကြီးတရားချတဲ့အကြောင်းပြောပြတာလေနော်အဲ့လိုပြိတ္တများရဲ့ပြိတ္တစိတ်ဝင်စားအောင်ပြိတ္တရဲ့တရားဟောတတ်ဖို့တော့မခက်ဘူးလားခက်ပါလားခင်ဗျာခက်တယ်နော်ဒါကြောင့်မို့ပြိတ္တများရဲ့ဒီကနေ့ပြောပြတဲ့ပုဂ္ဂိုလ်၄မျိုးမှာပြိတ္တရဲ့ပေပုဂ္ဂိုလ်ပြီးသွားပြီဩဃာတတိယပုဂ္ဂိုလ်ပါခင်ဗျာပရမအမှုဆုံးသောရေကိုကြီးနဲ့တူတဲ့ဩဃာတတိယဉ္ဇူပုဂ္ဂိုလ်အကြောင်းပြီးသွားပြီပေပုဂ္ဂိုလ်အကြောင်းပြီးသွားပြီဩဃာတတိယပုဂ္ဂိုလ်ပါခင်ဗျာနောက်တခါပြိတ္တရဲ့ဝိပင်းစီပုဂ္ဂိုလ်တဲ့အာပုဂ္ဂိုလ်ပါလေဝိပင်းစီပုဂ္ဂိုလ်ပါဗျာဒုတိယယေဝကြီးနဲ့သာသန္တံလူတွေပုဂ္ဂိုလ်ဝိပင်းစီတည်ယူပုဂ္ဂိုလ်
အဘုဘောပါလေဝိပ္ပစီဘုဘောပါဗျာဒီဝိပ္ပစီတင်ညူပုဂ္ဂိုလ်လို့ဆိုတာကပြိတ္တယသောသောကဥက္ကတိတင်ညူပုဂ္ဂိုလ်လို့တကြောင်တခါတလုံးတစ်ပါးတည်းဘုဘဲ့နာမိတ်ချောင်းဝင်ရယုံနဲ့တောတာတာမတည်ဘူးနော်အဲ့လိုသုတ္တန်ကြီးတစ်ခုလုံးကိုအကျဉ်းချက်ပြောမှာဥပမာဥပမေယျတွေတဲ့တဏှာဤတဏှာဤသုတ္တန်ဤဒေနာဤတော့ကြောင်ပြိတ္တယဟောပြောနိုင်ယူခြင်းသုံးနိုင်မှာသောတာပန်ဆက်ရှိစေဖြစ်တဲ့ပုဂ္ဂိုလ်တဲ့နော်ဒုတိယဒုတိယရေဘုံမှာပြိတ္တရေဒီဘုံရဲ့၃ချုံမှာဘယ်နှချုံပဲရေရှိလဲ၃ချုံပါဘုရားအဲ့တော့အပေါ်တစ်ခိုင်းပြည့်တော့ပြိတ္တရေဆယ်လေးငါးခွဲ90လောက်မလောင်းရဘူးလားလောင်းရပါလားဘုရားအဲ့ဒီလိုပဲပြိတ္တရေဟောဒီဝိပ္ပစီတင်ယူဆိုတဲ့ပုဂ္ဂိုလ်တရားလေးတစ်ချောင်းတကားတစ်လုံးတစ်ပါးတားလီနာချဝင်ရယုံတဲ့သောတာပန်ဆက်စေမဖြစ်ဘူးတဲ့ဟုတ်တယ်ဒီကုလုံးကိုအကျဉ်းတုံးဖြစ်သွားအောင်ဥပမာဥပမေးရရင်းနဲ့ပြိတ္တရေပြီးပြီးတော့မှဘောပြောနိုင်ယူခြင်းသုံးပွားများအထုံးမှပြိတ္တရေလုံးလေးနိုင်ယူတော့နိုင်ယူမှခြင်းသုံးမှပွားများမှအထုံးမှသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်တဲ့ဝိပ္ပစီတင်ယူပုဂ္ဂိုလ်ဘာပုဂ္ဂိုလ်ပါလဲဝိပ္ပစီတင်ယူပုဂ္ဂိုလ်ပါလားနောက်တခါပြိတ္တရေနံပါတ်3အနေနဲ့ကျန်တဲ့ပုဂ္ဂိုလ်ကတတိယရေဝင်းကြီးနဲ့လာသရံတူတဲ့ပုဂ္ဂိုလ်နေရပုဂ္ဂိုလ်ဘာပုဂ္ဂိုလ်ပါလဲနေရပုဂ္ဂိုလ်ပါဗျာဒီတတိယရေဝင်းကြီးနဲ့လာသရံတူတဲ့ပုဂ္ဂိုလ်ကနေရပုဂ္ဂိုလ်တဲ့အဲ့လိုဒီနေရပုဂ္ဂိုလ်လို့ဆိုတာကပြိတ္တယတရားရည်နာလဲတရားရည်ကျင့်လိုက်တရားရည်နာနဲ့တရားရည်ကျင့်လိုက်တဲ့နေ့20ကျင့်လဲကျမ်းနဲ့30ကျင့်လဲကျမ်းနဲ့၄ငါး60ကျင့်လဲကျမ်းနဲ့အဲ့လိုနဲ့ငါ60ကျမ်းမှပြိတ္တရဲ့တရားတော်တရားမြတ်ရတဲ့ပုဂ္ဂိုလ်တဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုပြိတ္တရဲ့ဘာပုဂ္ဂိုလ်လို့ခေါ်လဲနေရပါဘုရားပုဂ္ဂိုလ်လို့ခေါ်တဲ့ဘာပုဂ္ဂိုလ်လို့ခေါ်ပါလဲနေရပါဘုရားခေါ်ပါလဲဗျာအဲ့လိုပြိတ္တရဲ့အနည်း20 30အဲ့လိုကျင်ရင်လည်းကျင်ပေတဲ့အနည်းငါ60ကျင်ရင်လည်းကျသွားနိုင်တယ်တဲ့အဲ့လိုကျမ်းမှပြိတ္တရဲ့သောတာပန်သက္ကရာကအနာဂတ်ယန္တာစသည်ဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုဘာလို့ခေါ်လဲနေရပုဂ္ဂိုလ်ပါဗျာနေရပုဂ္ဂိုလ်လို့ခေါ်တယ်ဘာပုဂ္ဂိုလ်လို့ခေါ်ပါလဲနေရပုဂ္ဂိုလ်ပါဗျာနောက်တစ်ခါနောက်ဆုံးသတို့ရာယီဟူခြင်းတဲ့သူတဲ့ပုဂ္ဂိုလ်ကပိုင်တန်ရေပဒပရမပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်ပါလဲပရပရမပုဂ္ဂိုလ်ပါဗျာအဲ့လိုသတို့ရာယီဟူခြင်းကပိုင်တန်ရေဟူထဲမှာရေရှိရလားရှိပါဗျာဒီမရှိဘူးပြိတ္တရေတခွက်တပလားလောက်နဲ့လောင်းထဲတိုင်းရင်အဲ့ဒီခြေဦးထဲမှာဒီတခွက်တပလားသောခြေဟာပြိတ္တရေ6ခန်း6ကတ်သွားနိုင်တဲ့အခြေအမျိုးရှိတယ်တဲ့နော်တခွက်တပလားလောက်နဲ့လောင်းထဲခံရရင်ပြိတ္တရေ6ခန်း6ကတ်သွားမဲ့အခြေအမျိုးဒါပေမဲ့အဲ့ဒီစိတ္တရေဦးကြီးမှာပြိတ္တရေဒီတခွက်တပလားသောခြေလောင်းထဲခံနိုင်ရတာဖြစ်တဲ့အတွက်အစူတက်ပြိရမှာတော့ကဘာလို့ပါလဲကြည့်ဖို့ဆိုတာကတော့ပြိတ္တရေဘဝေးကြီးဟုတ်ရဲ့လားဟုတ်ပါရဲ့ဗျာကြည့်ဖို့ဆိုတာကတော့ဝေးကြီးပါဗျာအဲ့တော့အရိသရုဒ္ဓရေဝိနေနာသရံသူရေပုဂ္ဂိုလ်ပရပရမပုဂ္ဂိုလ်ဒီပရပရမပုဂ္ဂိုလ်ကပြိတ္တရေဒီဘဝမှာတရားရေဘလောက်ခဲနာနာတရားရေဘလောက်ခဲကြည်ကျင်းတဲ့ပြိတ္တရေတရားတို့တရားမြတ်မရနိုင်ဘူးတရားနာနဲ့တရားကျင့်လိုက်ကုသိုလ်ကောင်းမှုတွေပြုလိုက်ကောင်းမှုကုသိုလ်တွေများစွာပြုလိုက်တဲ့ပြိတ္တရေနေရပေတဲ့ဒီဘဝတော့တရားတို့တရားမြတ်မရနိုင်ဘူးเนาะပါရမီချစ်ယုံပဲရှိမယ်ဒီဘဝပြည့်တဲ့ကောင်းမှုမန္တမြတ်ကုသိုလ်မန္တမြတ်ဟာပါရမီချစ်ယုံပဲရှိမယ်ဒီဘဝတရားတို့တရားမြတ်မရနိုင်ဘူးဗျာဒါပေမဲ့နောက်ဘဝကြာရင်တော့ပြိတ္တရင်ရပေတဲ့နောက်ဘဝကြာရင်ပါချစ်မယ်တမပါဗျာနောက်ဘဝကြာရင်ရပါအဲ့တော့အလုံးစုံတရားနာပရိသတ်ပေါင်းသူတော်စင်သူတော်ကောင်းတို့တွေသိလည်းပဲဒီကနေ့ဒီနေရာဈာနာဒီတရားရည်သားကိုလာရောက်ပြီးတော့မှဒါနနဲ့ပြုကြတဲ့သီလနဲ့သုတ်တိဉာဏ်နဲ့ဝိပဿနာဘာဝနာခြင်းမြတ်တရားတွေကိုပြိတ္တရဲ့ပွားများအထုတ်ပြင်ကြတယ်လို့ဆိုတာမိမိတို့ရဲ့ခန္ဓာရည်ဦးကြီးတွေကိုကုသိုလ်ပါရမီမိုးရည်ပါလာလို့တာသိနေကြပါလားနော်အဲ့တော့ဒီမှာသုတ်တာရည်ဦးကြီးပြိတ္တရဲ့ရည်ကြည့်လို့မပြေနိုင်ပေမဲ့လို့သူတို့အစိုးတက်ကလေးရသွားတယ်လို့ပဲတဲ့ဒီနေ့အားလုံးတော့သူတော်ကောင်းများ
မိမိတို့ရဲ့ခန္ဓာကိုယ်ကြီးကဘယ်ပုဂ္ဂိုလ်မျိုးစံကပြိတ္တရဲ့ဘာဝင်နေနေလို့ဆိုတာကိုတိုက်ရိုက်သိနိုင်ရဲ့လားသိနိုင်ပါဗျာဒါပေမဲ့ပြိတ္တရဲ့ခံခံသိတော့ဘာဖြစ်လဲသိနိုင်တယ်ဆိုတော့မိမိတို့ရဲ့ခန္ဓာကိုယ်ကြီးကဘယ်ပုဂ္ဂိုလ်စီရင်မှာပဲပါပါဘယ်ရည်ကိုစီရင်မှာပဲပါပါပြိတ္တရဲ့ကုသိုလ်ပြုဖို့တောင်းဖို့ကုတောင်းကုသိုလ်ပြုဖို့တောင်းဖို့ကုတောင်းပါဗျာခန္ဓာရည်ဟုတဲ့ဘုရားပါဗျာ။ဘုခန္ဓာကြီးဝိဉ္ဇိတေကိုပြိဿယေကုသိုလ်တိဟုသောယေကုသိုလ်တိဟုသောပါရမီမူယေမူပေါင်းတိပြိဿယေလောထေဘုတာမောကုတာမောဘဒုတာမောပါလေကုသိုလ်ပါဗျာ။အဲ့တော့ပြိဿညာယေမိမိတို့ခန္ဓာကိုယ်ကြီးဟာလေသဒ္ဒုဒ္ဓယေကုကြီးနဲ့တူနေပါစေဥတော်ကုသိုလ်တိဟုသောပါရမီအစိဒ္ဓပါရမီအစိုးဒ္ဓကိယာသွားတဲ့အတွက်ပြိဿယေမိမိတို့ဒီကနေ့ကျုပ်လုံးနေကြရတဲ့ဆောင်ရွက်နေကြရတဲ့ကောင်းမှုကုသိုလ်မှန်တမ်းများဟာပြိတ္တရဲ့အလဟတ္တဖြစ်ပါမလားဖြစ်ပါဗျာအကျေဖို့ပြိတ္တရဲ့ကောင်းအဲ့တော့မိမိတို့ကျုပ်လုံးနေတဲ့ကောင်းမှုကုသိုလ်တွေဟာပြိတ္တရဲ့အလဟတ္တဖြစ်ပါဘူးဖြစ်ရလားဖြစ်ပါဗျာအဲ့တော့ကောင်းမှုဆိုတာပြိတ္တရဲ့မိမိတို့ဘဝအတွက်အကူရအားထားရတယ်တဲ့ဒိဋ္ဌိရဲ့ကောင်းမှုဟာဘဝအတွက်ပါတယ်တော့အကူရအားထားရအကူရအားထားရနော်ဒါဆိုရင်ပရိသတ်များရေအိုးတရားစကားဆင်းရဲကလေးပဲဘယ်လိုလုပ်သမာဓိနဲ့ဉာဏ်ဖြစ်ပါမလဲ။ဟောငါရဲ့ကလေးပဲဘယ်လိုလုပ်သမာဓိနဲ့ဉာဏ်ဖြစ်ပါမလဲလို့ပရိသတ်ကြီးမိမိတို့ပြုလုပ်ပြီးရနေတဲ့ကုသိုလ်ကောင်းမှုရဲ့အပေါ်မှာအထင်သေးလို့ဖြစ်ပါမလား။ဖြစ်ပါဗျာ။အဲ့တော့ပရိသတ်ကြီးအထင်မသေးမိပါစေနဲ့နော်။ဟုတ်ရဲ့လား။ပါပါဗျာ။အဲ့တော့ဆေရကလေးပဲစကားရကလေးပဲငါရကလေးပဲဘလို့လို့သမာဓိတည့်ဉာဏ်ဖြစ်ပါမလဲတော့ပြင်မလို့တော့ဘူးဆိုရင်တော့ပြိတ္တရဲ့ကုသိုလ်တွေမရတော့ဘူးနော်ကြည်တင်တော့ကြည်တင်တော့ပြိတ္တရဲ့ကိုယ်ခန္ဓာရေဟုမှကုသိုလ်တွေပြပါအောင်မလားပြပါပါဘုရားအဲ့လိုပြိတ္တရဲ့ကောင်းကောင်းကုသိုလ်ရေဟုမှမြင်မိပြီးတော့အချင်းသေးပြီးတော့ဘလို့ပဲမနေလိုက်နဲ့တဲ့ချင်းမတော်တကုသိုလ်နေချင်းမဲ့တော်နမုသောသုံးချင်းမဲ့တော်သုခုသောတိတ်တိုင်းတင်းပြေွေတိုင်းတလဲပေါ်ညာနဲ့တင်းပြေတကားလာကမထမ်းဆရာကြီးညွန်ပြတဲ့အတိုင်းတလဲပေါ်ညာနဲ့တင်းရှင်းတိုင်းနဝိုက်ကိုဝမ်းမိုက်ကိုပြိတ္တိုင်းရဲ့စိတ်ဆိုင်ပြိတ္တကာကဖောင်းမူလေးပေါ်လာတဲ့အခါဖောင်းနေဖောင်းနေဖောင်းနေလို့ပြိတ္တိုင်းရဲ့မှတ်လိုက်ပြီပုံလေးပေါ်လာတဲ့အခါဖိနေဖိနေဖိနေလို့ခြေပြေမှန်မှန်လေးဘိန်းသူကဘောင်းဖို့သဘောလေးကိုပြိတ္တရဲ့သဘောမှတ်သဘောမြလေးတွေကိုစိတ်အစိုးလေးနဲ့ပြိတ္တရဲ့မမကြဘူးလားမကြပါဘူးဗျာအဲ့လိုမှန်နေတဲ့အခိုက်မှာပြိတ္တရဲ့ဘောင်းနေတဲ့ချင်းမတ်တော်တကုသိုလ်ဘိန်းနေတဲ့ချင်းမတ်တော်တကုသိုလ်သုံးကမတ်တော်သုံးကုသိုလ်လင်ကမတ်တော်လေးကုသိုလ်အခါတရားမတ်တော်ကုသိုလ်တရားပြိတ္တရဲ့ကုသိုလ်တွေများများမလားဘူးလားများလားဆိုရင်ပြိဿဉာဏ်ရဲ့ပြည်ပြည်တော်ပြုလုပ်တဲ့ကောင်းမှုရဲ့အပေါ်မှာအထင်သေးတယ်ရဲ့လားမသေးသေးပါဗျာ။အိုးရှင်ပြားရဲ့ဈာန်ပြိဿရဲ့ဈာန်အိမ့်လိုက်တာမှတ်နိုင်ဘူးခေရ။ပြိဿရဲ့မှတ်နိုင်ရဲ့လား။မှတ်နိုင်ပါဗျာ။အဲ့တော့မမှတ်နိုင်တဲ့အခါရှိသလိုပြိဿရဲ့တတိစိုက်ပြီးတော့မှတတိချာချာလေးမှတ်တဲ့အခါမှတ်နိုင်တဲ့အခါတွေကိုမရှိဘူးလား။ရှိပါရဲ့ဗျာ။အဲ့တော့မမှတ်နိုင်တဲ့အခါကထာမှတ်နိုင်တဲ့အခါကကိုယ့်အတွက်ပြိဿရဲ့အလကားဖြစ်ရဲ့လား။ပါဗျာအခြေခုပြိတ္တရဲ့တော့ဒါကြောင့်မောရိပြိတ္တရဲ့ရှင်ရေတို့အတွင်းမှာတတ်နိုင်ကြများပြိတ္တရဲ့အချင်းအချင်းနာရည်နဲ့အချင်းနာရည်တိုင်းမှာမကံအာယုနဲ့မှတ်တည်တဲ့တွေ့တိပြီးတော့ပြိတ္တရဲ့ဘောင်းမှုပင်မှုလေးကိုလည်းမရမယ်ထင်ရှားရထင်ရှားရဖြစ်တဲ့ပြိတ္တရဲ့အာယုလေးကိုလည်းမရမယ်ဟောက်နာပင်နာလေးတခုတည်းမှတ်ခိုင်းတာဟုတ်ရဲ့လားဟုတ်ပါဗျာမိမိရဲ့ခန္ဓာကိုယ်ကြီးမှာပြိတ္တရဲ့လာလာများဖြစ်ပေါ်ကြများတင်ရှားရာတင်ရှားရာပြိတ္တရဲ့အမကံအာယုလေးကိုလိုက်ပြီးတော့မှတိတိမပြရမယ်တဲ့ဒီမှာဘေနိုင်ကမထဖြစ်တဲ့ပြိတ္တရဲ့ဘောင်းဘုဒ္ဓဘောဘိကုသောလေးကိုဆက်လက်ဖန်ရှုရမယ်သဘောပေါက်ရလားပါပါရဲ့ခင်ဗျာဒါဆိုရင်ဒီတရားတော်တရားနာမြေသာဘုံတော်ကောင်းလို့တဲ့ဒီနေရာဒီဌာနဒီတရားသက္ကံပွင့်မှလာရောက်ပြီးတော့မှဒါနကု
ော့ဗျာရှင်ဥပမာပေးပြီးတော့ဟောပြတဲ့ပုဂ္ဂိုလ်ဘယ်နှမျိုးလဲ၄မျိုးပါဗျာအာပုဂ္ဂိုလ်ဘာပုဂ္ဂိုလ်တွေပါလဲဩဃတိတိမျိုးပုဂ္ဂိုလ်ဩဃတိတိမျိုးပုဂ္ဂိုလ်ဝိပ္ပစ္စတိမျိုးပုဂ္ဂိုလ်နေယပုဂ္ဂိုလ်ပရမဟိမပုဂ္ဂိုလ်အမိမိလားအဲ့တော့မိမိတို့အာသောတရားနာပိဋကတ်ဆိုတော့ကောင်းလို့တယ်ဟောဒီပုဂ္ဂိုလ်၄မျိုးအတွင်းမှာဘယ်ပုဂ္ဂိုလ်ရှိမှပဲပါဝင်ပါဝင်တဲ့တောင်ဆုံးသရုပ်ဓာရေဦးခြင်းနဲ့တူနေပါစေဦးသရုပ်ဓာပုဂ္ဂိုလ်ခြင်းနဲ့တူနေပါစေကိုပြိတ္တရဲ့အရှုံးရှိရဲ့လားရှိပါဗျာဒါကြောင့်အာသောတရားနာပိဋကတ်တော်ကောင်းလို့တွေ့နေလည်းပဲမိမိတို့ပြုလုပ်ခြင်းရတဲ့ကိုယ်သူဓာဏ်ရဲ့ပြုလုပ်ခြင်းရတိုင်းပြုလုပ်ခြင်းရတဲ့အချိန်တိုင်းမှာစေတနာပါပါစိတ်စေတနာထားပြီးတော့ပရိသတ်ရဲ့တည်တည်ချမ်းချမ်းနဲ့မပြုတ်လို့တင်ဘူးလားပြုတော့တယ်ပါဗျာအားကြောင့်ဘုလိုလေးလို့ဆိုတော့ကောင်းမှုဆိုတာပရိသတ်ရဲ့မိမိဘဝအတွက်အကောင်းဆုံးသောအဖို့အကောင်းဆုံးသောအထောက်အပံ့အကောင်းဆုံးသောမိတ်ဆွေတဲ့ပရိသတ်ရဲ့ဆံရလားမှန်ပါတယ်ဗျာအားကြောင့်ဒီနေရာသောတရားနာမေတ္တာပေါ်တော်ကောင်းဘုလိုလေးပြုလုပ်ပင်ရနေတဲ့ဆောင်ရွက်ပင်ရနေတဲ့ဒါနကုသိုလ်တိဒါကုသိုလ်ဝိပဿနာဘာဝနာမြတ်ကောင်းမှုတွေသည်ပိဋကယမိမိတို့ခန္ဓာယဉ်ကျေးကိုကုသိုလ်တည်းဟူသောပါရမီတွေပါရမီဘိုးရည်တွေပိဋကယချီးကျေးတယ်လို့မှတ်ပါပိဋကယတန်ရလားမှန်ပါတယ်ဗျာအာရုံညာသောတရားနာပိဋကဘောင်တော်ကောင်းမှုတို့အတွေ့ညာချံကာလဓမ္မသဗ္ဗေနိုင်ကျေးဇူးစဟောပြအပ်တယ်ကုန်ဘသုတ်တံကိုခြေခံတန်သာစီဟောကြားတဲ့ခန္ဓာယေဝမကုသိုလ်မူရင်များများဖြစ်ပါလို့အမိပေးထားတဲ့တရားဓမ္မကတ္တာဒေသနာဒီမှာပဲဒီဒုက္ကံကအဆုံးတတ်ပါပြီ။နော်။အားလုံးသိသားရဲ့မေတ္တာဖို့မေတ္တာဘုရားမင်္ဂလာလေးလေးပြိတ္တရဲ့လောကဓာတ်ကြီးတစ်ခုလုံးအတွက်ချက်ချင်းကြရအောင်အလုံးလိုက်ဆိုပါမောလီဝဒ္ဓကြည်ပါစေမောလီဝဒ္ဓကြည်ပါစေဆိုင်ရင်စမားကိုမြပါစေဆိုင်ရင်စမားကိုမြပါစေတိုင်းကြည်သာကြောင့်မင်းကောင်းပြီစေတိုင်းကြည်သာကြောင့်မင်းကောင်းပြီစေအယောင်လွယ်အောင်မန်းပွင့်ပါစေအယောင်လွယ်အောင်မန်းပွင့်ပါစေကောင်းပါစေအထောက်အကူရရအောင်ခေါ်များအထောက်အကူကြ
ုသောကြောင့်ဓမ္မဒုက္ခစီရေဒုက္ခဝိညာဏမှာပုံစံကဝမ္မောချမတွေ့ကျင်းလို့နိုင်ကြမဟုတ်သင်ချင်း၍ဒုက္ခယံသူကိုစိတ်နဲ့ချာလို့အိဆာချင်းကြည်ကားကျွေးဝါဉာဏ်